ဟုတ်ကဲ့ဆရာမမင်္ဂလာပါရှင့်ညီမပြည့်ကြီးတင်းကျပ်ပါမှာရှိစေဖို့ဆုမွန်ကောင်းတောင်းရင်းနဲ့ပြန်လည်ကြိုဆိုလိုက်ပါရှင့်ညီမတို့ဒီနေ့မှာဆွေးနွေးပေးသွားမယ့်အကြောင်းအရာကတော့ခန္ဓာကိုယ်ထဲမှာရှိတဲ့ဒီလူသိနည်းနေသေးတဲ့ဇင်းနဲ့ဆယ်လီနီယံဓာတ်ရဲ့အကြောင်းလေးတွေကိုဆွေးနွေးပေးသွားမှာပဲဖြစ်ပါရှင့်ဒီနေ့ညီမတို့အားလုံးအတွက်ပတ်ဝန်းပြီးတော့ဆွေးနွေးပေးသ
ဖြစ်တဲ့ Zinc နဲ့ Selenium ဓာတ်ရဲ့အရေးပါပုံလေးတွေကိုဆရာမတို့တစ်ချက်လောက်မေးချင်ပါတယ်ရှင်။ဟုတ်ကဲ့ပထမဆုံးအနေနဲ့မေးချင်တာကပေါ့နော်ဒီ Zinc နဲ့ Selenium ဓာတ်ဆိုတော့ကဘယ်လိုမျိုးတက်ထွက်တဲ့အမျိုးအစားလဲ။နောက်ပြီးတော့သူကဘယ်လိုမျိုးအစွမ်းအာဏိသင်ရှိလဲဆိုတာလည်းတစ်ချက်လောက်ရှင်းပြပေးပါအောင်ရှင်။ဟုတ်ကဲ့ညီမလေးမင်္ဂလာပါအခုကလူတွေမှာတောက်နေကြတာပေါ့နော်တောက်နေကြတဲ့အထဲမှာဗီတာမင်တွေဆိုလို့ရှိရင်မာလူလူသိများကြတယ်ဗီတာမင် C ဗီတာမင် A ဆိုလို့ရှိရင်သူတို့ရဲ့အာနိသင်လည်းတီးကြတယ်လူသိများကြတယ်ဒါမဲ့အခုဇင်းနဲ့ဆလီနီကအမတို့နောက်ပိုင်းမှာတောက်တော့တောက်လာရဲဒါမဲ့သူ့ရဲ့ဒီအစွမ်းသက်တည်းကိုတဲဟိုတွင်တွင်ကြည်ကြည်တီးကြတိတ်မရှိပေါ့နော်အဲ့တော့အမကဇင်းနဲ့ဆလီနီရဲ့အကြောင်းကိုဒီနေ့ကိုပြောပြပေးသွားမှာပေါ့နော်အဲ့တော့အမတို့ရဲ့ခန္ဓာကိုယ်ထဲမှာတတ္တုအဟာရဓာတ်ပေါ့နော်အဓိကအရေးကြီးတဲ့တတ္တုအဟာရဓာတ်15မျိုးရှိရဲအဲ့15မျိုးကခန္ဓာကိုယ်ထဲမှာလည်းနေရာတော်တော်များများအောင်အတော်သင့်ယူထားတယ်ဘယ်လောက်တောင်ယူထားလဲဆိုတော့လူခန္ဓာကိုယ်မှာဆိုလို့ရှိရင်အမတို့400ခန်းလောက်တတ္တုဓာတ်တွေနဲ့ဖွဲ့စည်းထားပါဘောเนาะဥပမာကို4ချိန်ပေါင်100ရှိခဲ့လို့ဆိုလို့ရှိရင်4ပေါင်လောက်ကသူ့ရဲ့ခန္ဓာကိုယ်မှာဒါတတ္တုဓာတ်တွေရဲ့အလေးချိန်လို့အမတို့ပြောလို့ရတယ်အဲ့တော့ခန္ဓာကိုယ်ထဲမှာနေရာယူထားတဲ့ပုံမူပြီးတော့လေအမတို့ကတတ္တုအဟာရဓာတ်နှစ်မျိုးထပ်ခွဲပြန်ရောဗာလဲဆိုတော့ဒီပင်မတတ္တုအဟာရဓာတ်လို့ခေါ်ရင် major minerals လို့ခေါ်ရပေါ့နော်အဓိကကတော့ခန္ဓာကိုယ်ထဲမှာ5 gram အထက်ရှိရဆိုလို့ရှိရင်အမတို့ကအဲ့ဒါကိုပင်မတတ္တုအဟာရဓာတ်လို့ခေါ်လိုက်တယ်အဲ့ဒီမှာတော့ zinc နဲ့ selenium မပါသေးဘူးအမကခုနောက်ပြောမယ့်ဒီ minor minerals လို့ခေါ်တဲ့အစိုးစင်းများအနည်းငယ်များသာရှိရဒီပင်မတတ္တုဓာတ်နဲ့ကွဲပြားတဲ့အစိုးစင်းများရှိရတတ္တုအဟာရဓာတ်မှာဆိုလို့ရှိရင်တော့အခုပြောမယ့် zinc နဲ့ selenium ပါတယ်ပေါ့နော်သူကတော့ခန္ဓာကိုယ်ထဲမှာ5 gram အောက်မှာပဲရှိရအဲ့တော့ပထမဆုံး zinc ကတော့ခန္ဓာကိုယ်ရဲ့2 to 3 gram လောက်ကဇင်းရနေရာယူထားတယ်။အဲ့တော့ဇင်းဟာအမားတို့အများဆုံးပမာတွေ့ရမယ်ဆိုတော့60ရာခိုင်နှုန်းလို့အမားတို့ရဲ့ကြွက်သားရည်ထဲမှာတွေ့ရတယ်။30ရာခိုင်နှုန်းလောက်ကတော့အရိုးတွေထဲမှာရှိရယ်။နောက်ထပ်ဒီကြောက်ကတ်တို့နှလုံးတို့မျက်လုံးတို့အစားရှိတဲ့ဖြစ်ခန္ဓာကိုယ်ရဲ့အစိပ်ပိုင်းတော်တော်များများမှာလည်းဖြန့်ကျက်ပြီးတော့ဇင်းရနေရာယူထားတယ်။နောက်ဆလီနီယံကျတော့အမားတို့အများဆုံးတွေ့ရတော့ကြွက်သားရည်တစ်ရှူတွေမှာတွေ့ရပြီးတော့ thyroid gland မှာတွေ့ရတယ်ပေါ့နော်။ဒါကတော့ဇင်းနဲ့ဆလီနီယံရဲ့တွေ့ရှိရတဲ့နေရာလေးတွေဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာမကျေးဇူးတင်ပါတယ်ရှင်နောက်တစ်ချက်အနေနဲ့သိချင်တာပေါ့နော်အဲ့ဒီဒီဓာတ်နှစ်ခုကတကယ်လို့ဘယ်လိုမျိုးအရေးပါလဲပေါ့နော်ခန္ဓာကိုယ်မှာတကယ်လို့အဲ့ဒါချို့တက်ခဲ့မယ်ဆိုရင်ဘယ်လိုမျိုးယောဂလက္ခဏာတွေခံစားရမလဲဆိုတာလည်းရှင်းပြပေးပါအောင်ရှင်စင်းတဲ့အားဆိုလို့ရှိရင်အမတို့ရဲ့ခန္ဓာကိုယ်မှာဒီဇီဝကံမှာဖြစ်ပျက်မှုလောင်စာရီတို့အရေးကြီးတဲ့အခန်းကဏ္ဍမှာပါတယ်။နောက်တစ်ချက်ကကြတော့ဒီအစာတောက်ကနေစပြီးတော့ရရှိတဲ့အာဟာရဓာတ်တွေပြောင်းလဲပြီးတော့ဒီ energy ဆိုတဲ့စွမ်းအင်ဖြစ်သုံးတဲ့နေရာမှာလဲစင်းတဲ့ကပံ့ပိုးပြီးတယ်။နောက်ထပ်အရေးကြီးတဲ့အခန်းကဏ္ဍတော့ကလေးတွေမှာဆိုလို့ရှိရင်ကြီးထွားဖွံ့ဖြိုးမှုတို့အရင်အရေးပါတဲ့အာဟာရဓာတ်တွေမျိုးဖြစ်တယ်ပေါ့နော်။နောက်ထပ်တစ်မျိုးကတော့ဒီအုံနှောက်နဲ့အာယုံကြောတွေမှာဆိုလို့ရှိရင်အမတို့တနေရာနဲ့တနေရာကိုတည်င်းအချက်လက်ပို့ဖို့ neural transmitter တွေဆိုတဲ့ဒီဓာတ်ပစ္စည်းလေးထုတ်လုပ်တဲ့နေရာမှာလဲစင်းတဲ့ကအခက်အရေးကြီးတဲ့အခန်းကဏ္ဍမှာပါဝင်တယ်။နောက်ဆုံးတစ်ချက်ကတော့ဒီဇင်းချက်ကအနာကျအကောင်းမှုအတွက်ပံ့ပိုးပေးတဲ့နေရာမှာပါတယ်။နောက်ကိုခန်းစနစ်ကတော့အရေးကြီးရပါတော့။အဲဒီထဲမှာပါပြီးတော့ဆလီနီယံဓာတ်ကတော့အမတို့ဘယ်မှာပါလဲဆိုတော့အန်တီအောက်ဆီဒန့်အနေနဲ့သူ့ကိုတော့လူသိများကြတယ်။အန်တီအောက်ဆီဒန့်ရဲ့သဘောတရားကပါလဲဆိုတော့မားရဲခန္ဓာကိုယ်ရဲ့တောက်ဆင်ဆိုတဲ့ဒီမကောင်းတဲ့ဓာတ်တွေကအမြဲတမ်းဝင်ရောက်နေလေးရှိရယ်။ဆိုတော့ဝင်ရောက်ပြီးတော့တကယ်လို့များခန္ဓာကိုယ်မှာဓာတ်ပြုတ်လို့ရှိရင်အမတို့ဒီအရွယ်မတိုင်ခင်ရင့်ရောတာတို့ inflammation ဖြစ်တာတို့ aging ဖြစ်တာတို့နဲ့ဆက်ဆက်ပြီးတော့ဒီအရွယ်မတိုင်ခင်အိုရယ်ပေါ့နော်။နောက်ပြီးွားလို့ရှိရင်ဒီ inflammation ရောင်ရမ်းခြင်းနဲ့ဆက်ဆက်တဲ့ဒီစီးကျူတို့သွေးတို့တို့တခြားကင်ဆာတွေလည်းအများကြီးဖြစ်ပေါ်လာနေတယ်။ဆိုတော့အဲ့ဓာတ်တိုးပစ္စည်းတွေကိုစန့်ကျင်တဲ့ပစ္စည်းလေးကိုမတို့ကအန်တီအောက်ဆီဒန့်ဒီဓာတ်တိုးစန့်ကျင်ပစ္စည်းလို့ခေါ်တယ်။အဲ့ဒီရဲ့ဒီဂုဏ်သတ္တိအကြောင်းဆလီနီယံထဲမှာပါတယ်ပေါ့နော်။နောက်ထပ်ဆလီနီယံအရေးကြီးတာကတော့ဆလီနိုပရိုတိန်းဆိုတဲ့ဒီ thyroid hormone ဒီပြောင်းလဲမှုတွေပေါ့နော် thyroid hormone အလုပ်လုပ်တဲ့နေရာမှာလည်းပံ့ပိုးကူညီပေးတယ်။ဆလီနိုပရိုတိန်းကိုထုတ်လုပ်ပေးတဲ့နေရာမှာလည်းသူကဆလီနီယံအရေးပါတယ်ပေါ့နော်အဲ့တော့ဆလီနီယံချိုးတဲ့တယ်ဆိုလို့ရှိရင်အမတို့ဘာဖြစ်လာနိုင်လဲဆိုတော့ခေါင်းကိုက်မယ်နှုံးမယ်အံမယ်နောက်တစ်ခါကျမအီမတာဖြစ်မယ်ပြီးွားလို့ရှိရင်ကျတော့ဒီ autoimmune state ဆိုတဲ့ဒီစိတ်အခြေအနေပြောင်းလဲမှုတွေဖြစ်လာနိုင်တယ်နောက်ခိုမာလို့ပြောတဲ့ဒီသတိမီသွားမျိုးတွေနောက်ပြင်းထန်တယ်ဆိုလို့ရှိရင်တော့အမတို့ဒီကအတက်ယောဂါတွေဖြစ်လာနိုင်တယ်နောက်သတိမီရဲ့ဒီဖြစ်လာနိုင်တယ်ပေါ့နော်ဆလီနီယံအဲ့တော့ဆလီနီယံချိုးတဲ့တာကတော့မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့နည်းနည်းရှားတယ်ဒါပေမဲ့ဆလီနီယံဒီစိုက်တယ်ပေါ့နော်သူကကောက်နံအနေအဓိကရတော့ကြောင့်မို့ဒီကောက်နံတွေကိုစိုက်တဲ့ရောစာမှာဆလီနီယံဓာတ်ချုပ်တဲ့တယ်ဆိုလို့ရှိရင် China တို့ Europe တို့ Russia တို့မှာဆိုလို့ရှိရင်ဆလီနီယံချုပ်တဲ့ဓာတ်လေးကအမတို့နိုင်ငံနဲ့စားလို့ရှိရင်တော့ပို့ပြီးတော့တွေ့ရနိုင်တယ်။နောက်ထပ်ဒုတိယအချက်ကတော့ဆလီနီယံကျတော့ဒီတက်တက်လွတ်လုံးဝရာသပ်ပံတက်တက်လွတ်စားတဲ့လူတွေမှာဆိုလို့ရှိရင်လည်းဆလီနီယံချုပ်တဲ့ဓာတ်ဖြစ်နိုင်တယ်။နောက် HIV လို infection ယောဂတွေမှာဆိုလို့ရှိရင်လည်းချုပ်တဲ့မှုပိုဖြစ်တယ်။နောက်တစ်ချက်ကတော့ဒီကြောက်ကတ်
ပုံမှန်ဆေးနေရာတွေလူတွေမှာဆိုလို့ရှိရင်ဒီဆေးတဲ့တွေမှာဆလင်းနေရာတွေပါသွားတော့ကြောင့်မှချုပ်ထည့်တာဖြစ်ပွားမှုကပုံများရပေါ့နော်နောက်စင်တက်ချုပ်တဲ့မှုကတော့ဘလူလူတွေမှာဖြစ်ပွားလာနေဆိုတော့မှာခွပြောရဲကြီးရွားခွေမျိုးမှုအချိန်မှာအရေးကြီးကလေးငယ်တွေမှာဆိုလို့ရှိရင်စင်ဒီဖီရှင်စီဖြစ်နိုင်တယ်နောက်တစ်ခုကကြတော့ဒီအရက်သေးစားတွေပုံမှန်မိွယ်တဲ့လူတွေမှာဆိုလို့ရှိရင်လည်းပြန်ထ
ပြီးတော့အရေးကြီးရေပေါ့နော်အဲ့တော့ဒီလိုမျိုးဒီပို့ဆာဂျရီတွေမှာဆိုလို့ရှိရင်လည်းဒီလူနာတွေမှာဆိုလို့ရှိရင်စဉ်တက်ကျိုးရတာဖြစ်နိုင်တယ်နောက်အမအူလန်းချောင်းအနေပြီးတော့အစားအသောက်စုပ်ယူမှုချိုးတဲ့လူတွေမှာဆိုလို့ရှိရင်လည်းစဉ်တက်ဖေးရှင်စီဖြစ်နိုင်တယ်အဲ့တော့စဉ်တက်ကျိုးတဲ့လူတွေဆိုလို့ရှိရင်ဘာတွေဖြစ်မှာလဲဆိုတော့ကိုယ်ကပြောတဲ့ဒလန်ထားစားလူနာတွေမှာဆိုလို့ရှ
Okay, ma. So, ma. Now, some people think that now, no, the internet selenium, that much today, amo, no, but lumio, sasari go, diga thabro, sa dong tin le. Now, but to, the next time, so, yo, palap pamana thi, sa dong pi tin le shi. Selenium solution, amu da ne, amu da mi ma solution, lu ada pamana ma juwo, no, amu da ni ma ro 7 miligram lu biyo, amu da mi ma ro 8 miligram lu re. Now, tu kua jo, kung yang ne, nu da mi kiri ma solution, no, 12 miligram lau thi, selenium ku lu ada bo, no. Oh, now tu ku selenium. Selenium ro amu da ne, amu da mi dia da lu ada pamana juwo bo, no. Jadi, yang ngaza ngam microgram lu biyo, kung yang ne, nu da mi kiri ma solution, 60 ani kuna se microgram lu ada bo, no. Aro di dah nami operi ani ya me, so, siaro di ka di pelajari, atangari ya me, now nu ni nutrient pesisir, na asis ni malay, pawai ni ya, bano. Ero jika ro tetap lu sahaya luri lu, yang sah cimya ni luri mah, keliru mah solusin. Ro sini cuci ni, sini cuci ni mungkin apa pun naik ni. Selenium jika ro maru jika ro kau beri selenium jauh wala di ni ani tu ada kau ni ani ani naik ni, na aku aja aku mah asis ni ani ani naik ni, bila lu sih beli zaru atari ngari ani bila jika ani ni bano. Okay, baca. Aku lu mahu tilu demi aku sesi la sini, pecah pecah dari siapa aku jisut demi aku. Okay, jisu ni cahaya tu ni nilai. Di kena kure masih ya, bano. Lu ti nilai biro di asuhan thade. Zinc selenium thade. Jauh lagi kute cahaya nale tuale melu mule marasih. Cuma bepa bidoare. Lainnya cahaya di kute cahaya naji apa? Cuma jauh sini bago. Macam ini jawab zilu. Semua kau tangan lagi marasih. Jisu demarasih.